ကျွန်တော်ရိုးရက်ခိုင်ပြီးမှာအိပ်ပိုင်လူတိဟီလိုစကေတာပွေပြောရပါရင်ကျွန်တော်ရိုးရက်ခိုင်ပြီးမှာအိပ်ပိုင်လူတိဟီလိုစကေတာပွေပြောရပါရင်Hello, အားလုံးမင်္ဂလာပါ။ဒါကြီးကပါ။အင်းင်းခါတော့က training light နဲ့ data ဆန်ကိုတောင်းပြီးပါရဲ့။ Asian ရှေကတော့ခါစာကြည့်တဲ့ခွန်ရှေပါပေါ့နော်။စာကြည့်တဲ့ခွန်ရှေဆိုခါကြရဲ့ Asian ရှေကကြရဲ့။အော်တင်းလို့ကောင်းတယ်။အရန်တင်းလို့ကောင်းပါလေ။ဒီအင်းင်းသားရှေကနေဖဲလောက်ခါကြရဲ့။ဖဲလောက်ခါကြရဲ့။ဒီထက်မှာတော့ခါဟိုတိတကုစာတို့ပြီးအကြောင်းကိုမင်ရပါတော့။ Asian ရှေကကြရဲ့။တိတကုစာတို့ပြီးအကြောင်းကိုမင်ရကြည့်ပြီးပေါ့နော်။ဟိုမှာလောင်းနေတဲ့ခါတော့မနာမကမ်းပါတော့ဘီလီတန်းချောက်ရှိပါလေပေါ့နော်။ဘီလီတန်းချောက်ရှိတဲ့ခါကြတော့ရဲပေါ်မှာဘီလီတန်းချောက်ပေါ်မှာကြားတဲ့ခါကြတော့ဟိုအရန်ကောက်ရအရန်တော့လား။ကောက်ရအရန်တော့လား။ကောက်ရအရန်တော့လား။ဟိုဒီအကြောင်းရဲ့ဟိုအိုးအဝေးမီတာ900လောက်ကိုကြည့်မယ်ဆိုလို့ရှိရင်မီတာ900လောက်ကိုလေးလိုက်နေဆိုလို့ရှိရင်ပေါ့နော်မီတာ900လောက်ကိုပေးလိုက်နေဆိုလို့ရှိရင်ဆွေတို့ခရော့ကိုမင်ရပါလေပေါ့နော်ရဲဆွေတို့ခရော့ကိုလေးတို့လောက်ရင်လောက်ရင်လေးတို့အရန်တင်းမှုဖို့ကောင်းတာဒီတော့ဒီတော့နောက်တစ်ခါမှပြီးတတ်ပါမယ်နော်ပြိုစရာအရန်ကောင်းတာအခုပါမိတီကခဏခဏပြတ်တော့ငါတို့တွေစားပွေးသေးနေလာပြီစားလေးလုံးလုံးမရတော့ဘူးမလို့ကြောက်ရမလဲအရန်ကိုစင်ရထားပြန်စားတယ်ဘယ်လိုမှမသိလဲအရန်ပဲဘာလိုက်ကကြားတော့စပွန်ဆာခဏလိုက်တော့နဲ့ဖောင်းလာပိတ်လိမ့်မင်းလားခါလာတဲ့ဘယ်စကားကိုမတည်ကြီးလူရမောဆိုလို့မရာမကတဲ့ဘယ်စကားတခွင်တော့တဟိုင်းအာဒီမနီကနဆိုင်သောစီကွေးမန်းဇာကောအတန်းချင်းလိုချင်နေလားမနာမည်ကြီးဖို့အတွက်တခရနီဒီတခရဘျူဟာတီမှာသုံးတယ်လားမလောမနာ Wait a minute.哎呀他老王你那没得过过比的关键没有啊过比的关键没有啊我这边是高的关键你给你买的啊你没得啥意外的ပါရှင်သူပြောတာကလက်ကတိတဲ့အရန်ဖြူတယ်လက်ကတိတဲ့အရန်ဖြူတယ်လက်ကတိမင်းနေတဲ့လူတွေနော်နောက်ပြီးတော့လက်ကတိကိုဒါကိုသုံးကြည့်ပါလဲဒါကအရန်ကောင်းတယ်လို့သူပြောပါတယ်โอเค